lê. Não mame mê. Tê, nê, com, lê. ဒီလိုနဲ့လုံးမလားကွာပင်ဝင်းတို့ကဗိုက်တာမင်မျိုးစုံပရိုတင်းနဲ့ကယ်လ်ဆီယမ်တို့ပါဝင်ပါတယ်